ချစ်တဲ့သူနဲ့လူလက်တွဲရတာဆိုသူပြောသလိုပဲပျော်တာပေါ့ဟိုဟာကားထဲမှာကျတော့ပျော်တယ်ဆိုတဲ့ဟာအိုက်တင်းလောက်ရတာလीဒါကကျတော့တကယ်ပျော်တာပေါ့ဟိုမင်္ဂလာပွဲကတိုင်မင်တာထက်လीအဓိကကသူကဟိုလိုမျိုးမြန်မာနိုင်ငံနဲ့လှုပ်လှုပ်နေရမှာမဟုတ်လीဒီနိုင်ငံမှာလှုပ်လှုပ်နေရခါကျတော့အဲသူ့ရဲ့ဒီအလုံးနဲ့နည်းနည်းအချိန်လေးယူပြီးတော့ရရက်ကလေးရတဲ့အခါမှာစီစဉ်ရတာပေါ့ဟုတ်ကဲ့ပါစဉ်းတော့မစဉ်းစားပါဘူးနေအောင်လုပ်အောင်ချင်းလို့ပဲပေါ့အဲဒီလိုပဲဖြစ်လာပေါ့ဘာမှတော့စဉ်းစားရမလို့ပေါ့ဒီကချစ်တစ်ခုရောဘူတီဆောက်ထားလိုက်တာပေါ့ဒီလိုပဲချစ်လို့ပေါ့နေအောင်ကတော့ဟိုမှာ online မှာတွေ့တယ် online မှာတွေ့ရင်လည်းခင်သွားတယ်ခင်သွားပြီးတော့ခင်းစော့ပေါ်စော့ဘက်တည်းကနေကြိုက်ပါအဲ့ဒါခင်းပါပဲပေါ့အောင်ကတင်ပြီးရကြားပါတယ်ဝေးလည်းပြောပါအောင်ပါတယ်ဝေးလိုက်တာလေဟိုအစားအဆုံးတင်ပေးရတယ်သူဘာမှမသိလို့ဂိမ်းနဲ့ပတ်သက်ဂိမ်းစားမလို့ဂိမ်းစားတာဟုတ်မိုဘိုင်းလေးချက်မိုဘိုင်းလေးချက်ချက်တူပေါ့အဲ့ဒါဆိုရှင်ဟိုအွန်လိုင်းပူဇာလုပ်လို့ရမိုဘိုင်းလေးချက်ပူဇာပေါ့နော်ဟုတ်တယ်ဟုတ်ကဲ့ကျွန်တော်တို့ဒီလိုပါပဲဟိုကျွန်တော်ဘောလုံးမဲ့ကန်တော့ဘောလုံးမဲ့ဆက်ကန်မှာပေါ့ဟုတ်ပါဘူးတော့လောက်ရတော့ဆက်လုပ်ခါမှာပါပေါ့အဲ့တော့သူတဘောပဲကျွန်တော်ဘာမှပြောလို့မရအောင်ရပါတယ်ညီမလားအဲ့လိုမျိုးအနုပညာကိုလည်းချက်တဲ့ခါကျအနုပညာလည်းဆက်လုပ်မယ်ဟိုပြီးတော့အိမ်နောင်ရှင်မကောင်းပြီးသားကိုလည်းနေမယ်ပေါ့အဲ့နှစ်ခုမျှအောင်လုပ်မယ်ဟုတ်ကဲ့ဟန်ချက်ကြည့်အောင်လုပ်ပါဟုတ်ကဲ့